ဦးဇင်းစိုးဦးရော်လေးတစ်ပါးလာပြီးတော့ဦးဇင်းလေးတစ်ပါးလာကိုလေးတစ်ပါးလာဦးဇင်းမဖြစ်ဖို့များပါနဲ့ဦးဇင်းစိုးလာပြောထားဦးဇင်းနဲ့မဟာဝိသုဒ္ဓအောင်တက်ကြီးကိုငဲ့ပါအောင်ဖေဟာကြည်ပါအောင်တဲ့ဦးဇင်းရဲ့ဒီအမေးဖြေလောက်တယ်ဆိုတာမဟာဝိသုဒ္ဓအောင်တိုက်တဲ့မန္တလေးမြို့မဟာဝိသုဒ္ဓအောင်တိုက်တဲ့ကနဝဇကမဟာနာယကဆရာတော်ကြီးများနဲ့တိုက်တန်ကများနဲ့ဘာမှပတ်သက်မှုမရှိပါဘူးဦးဇင်းရဲ့ယုံကြည်ချက်နဲ့ဦးဇင်းမှန်တယ်ထင်လို့အကျိုးရှိတယ်ထင်လို့လောက်တဲ့ကိစ္စပဲဖြစ်ပါတယ်နော်ဒီမဟာဝိသုဒ္ဓအောင်တက်ကြီးနဲ့မှမဟုတ်ပါဘူးဦးဇင်းနေထိုင်ရာဒီမဟာဝိသုဒ္ဓအောင်တိုက်တဲ့ထဲကရတနာဘုံအကြောင်းဆရာတော်နဲ့တကွာတန်ဃာတော်များနဲ့လည်းဘာမှပတ်သက်မှုမရှိပါဘူးဦးဇင်းလုံးသမျဦးဇင်းဒီဦးဇင်းလုပ်တဲ့အမေဖြေခန္ဓာနဲ့ပတ်သက်တဲ့အကျိုးအပြစ်အာလုံးကိုဦးဇင်းအားလုံးတောင်းပန်ယူပါတယ်ဒါဦးဇင်းနဲ့ပဲဆိုင်တဲ့ကိစ္စပါဗျာတိုက်နဲ့တိုက်တန်ဃာများနဲ့ဘာမှပတ်သက်မှုမရှိသလိုအကြောင်းတန်ဃာများနဲ့လည်းပတ်သက်မှုမရှိဘူးလို့ဦးဇင်းကကြိုတင်ပြောပြပါတယ်ဒါဟုတ်လဲဦးဇင်းကတမင်ရည်ရွယ်ပြီးတော့မျှော်လင့်ချက်နဲ့လောက်တာမဟုတ်ပါဘူးနော်အစတုန်းကဦးဇင်းစီကိုကျော်စရာဘက်ကအဲဟိုတမင်းကြီးဘက်ကနော်ဒကမာတူကဦးဇင်းစီမှာသဘင်နဲ့ပတ်သက်တဲ့မေးခွန်းတွေမေးတာရှိပါတယ်အဲ့လိုမေးလာတဲ့အခါမှာဦးဇင်းကဒီသဘင်တွေကိုဖြန့်ခင်းပြီးတော့ဟလာအနှင်းခိုင်းတာတို့အဲဒီလိုပြဿနာတွေရှိတယ်ပေါ့နော်အဲ့ဒါတွေသူကမေးတဲ့အခါကျတော့ဦးဇင်းကဒီမေးခွန်းလေးတွေကကောင်းတယ်အများသိရင်ပိုကောင်းမယ်ဆိုဦးဇင်းကစပြီးတော့လွှင့်ရနေပြီးတော့ဘလူကမေးဒီလူကမေးနဲ့မေးလို့ရှိလာတဲ့အခါကျတော့ကဲသူတို့လည်းသိပါစေတော့ဒါတွေဟာတရားတော်ဆိုတာဖုံးပိတ်ထားရင်တင့်တယ်တဲ့အရာမဟုတ်လေတရားဆိုတာဥစ္စံတို့ဟိုလောကမှာဖုံးထားမှတင့်တယ်တဲ့အရာတွေရှိတယ်ဖောက်ထုတ်ဖော်တာမတင့်တဲ့အရာတွေရှိတယ်အဲ့ဒါမျိုးသမီးတွေခန္ဓာကိုယ်အင်္ဂါအစိတ်ပိုင်းတွေအစရှိတဲ့လောကမှာဖုံးထားမှတင့်တယ်တဲ့အရာတွေရှိတယ်နောက်တစ်ခုမြတ်စွာဘုရားရှင်တရားတော်တွေကျတော့ထုတ်ဖော်မှတင့်တယ်တာအများသိအောင်ထုတ်ဖော်ပြသတာမှတင့်တယ်တာဖြစ်တဲ့ကြောင့်သိကျင်တဲ့ပုဂ္ဂိုလ်တွေလည်းဥစ္စံကသိပါစေမေးလာတဲ့ပုဂ္ဂိုလ်တွေသူတို့သိကျင်လို့မေးတာဆိုတော့သိပါစေအခြားပုဂ္ဂိုလ်တွေလည်းပဲဘုဒ္ဓတာလူလာတဲ့ဒါရမတွေဓမ္မတိဘုဒ္ဓတူပါနိုင်ပါစေဆိုပြီးတော့ဥစဉ်ကဒီလိုမျှဝေခြင်းဖြစ်ပါတယ်ဒီပေါ်မှာတော့သုံးတရားဥစဉ်နဲ့မျှော်လင့်ထားတာမျိုးလက်လာပါမျှော်လင့်ချက်တွေဘာတွေဘာမှဥစဉ်မှာမရှိပါဘူးเนาะဘာမျှော်လင့်ချက်မှလည်းမရှိဘူးအဲဥစဉ်လုပ်တဲ့အလုပ်ကိုလည်းဥစဉ်တောင်းယူပါတယ်နောက်ပြီးတော့ဒီမဟာဝိသုဒ္ဓအောင်တိုက်တဲ့သံဃာတော်များမဟာနာယကဆရာတော်များเนาะဆရာတော်ကြီးများเนาะဟိုနာယကဆရာတော်များနောက်ပြီးတော့သံဃာတော်များနဲ့ဘာမှပတ်သက်မှုမရှိပါဘူးလို့ဥစဉ်ကကြိုတင်ပြီးတော့သိပေးလို့ပါတယ်เนาะဥစဉ်လုပ်တဲ့အလုပ်ကိုဥစဉ်တောင်းယူပါတယ်ဥစဉ်ယုံကြည်လို့အကျိုးရှိမှထင်လို့မှန်တယ်ထင်လို့ဥစဉ်လောက်တာဖြစ်ပါတယ်။တစုံတရာဟိုတိုက်တန်ကားတွေနဲ့ပတ်သက်မှုမရှိဘူးဆိုတာကိုဒီကမိုးရှာမှတ်ပါ။ဥစဉ်အဲ့ဒါလေးပြောစင်ပါတယ်နော်။ဒါဥစဉ်အနေနဲ့ဟိုအတူပြောတင်တယ်လို့ဥစဉ်ပြောလိုက်တာပါ။ဒီပါတာတိုက်တန်ကားများကိုအာနာပါအောင်မဟာဝိသုဒ္ဓတော်တိုက်ကြီးကိုအာနာပါအောင်အဲ့ဒါကြည်ပါအောင်ငဲပါအောင်နဲ့ဥစဉ်ကိုလာပြောနေလို့ပါ။တိုက်တန်ကားတွေနဲ့ပတ်သက်မှုမရှိဘူးလို့မှတ်ပါ။ဥစဉ်ရဲ့ကိုရေးကိုရာကိစ္စလို့ပဲမှတ်ပါ။ဥစဉ်အားလုံးတောင်းပန်ယူပါတယ်ဒီကိစ္စနဲ့ဒီအမေဖြစ်ကဏ္ဍနဲ့ပတ်သက်ပြီးတော့ဆုံးတရားအကျိုးအပြစ်အားလုံးပေါ့နော်အားလုံးကိုဥစဉ်တောင်းပန်ယူပါတယ်